ကျမရဲ့ရင်ထဲမှာခံစားနေရတဲ့ကိစ္စလေးတစ်ခုနဲ့ပတ်သက်ပြီးတော့ရှင်ဖွင့်ခြင်းလို့ပါကျမပုံမှန်ဆိုရင်တော့ဒီလိုမျိုးတွေမပြောတတ်ဘူးဆိုပေမဲ့ကျမရင်ထဲမှာတော်တော်မခံစားနိုင်တော့လို့ပေါ့နော်ဆိုတော့ဒါပြောမှလဲဆိုတော့ကျမအလုပ်တွေမလုပ်ချင်ဘူးအိမ်မှာပဲနေချင်တယ်ကျမအလုပ်တွေမလုပ်ချင်တော့ဘူးအိမ်ပဲအိမ်ချင်တယ်အလုပ်တွေမလုပ်ချင်တော့ဘူးစားပဲစားချင်တယ်အလုပ်တွေလုံးဝမလုပ်ချင်တော့ဘူးအပြင်တွေပဲရှောက်သွားချင်တယ်အလုပ်တွေလုံးဝမလုပ်ချင်တော့ဘူးဖုန်းပဲသုံးချင်တယ်အလုပ်တွေမလုပ်ချင်တော့ဘူးအလေးပဲလိုက်ချင်တယ်အလုပ်တွေမလုပ်ချင်တော့ဘူးနားပဲနားချင်တယ်အလုပ်တွေမလုပ်ချင်တော့ဘူးတီတီတတာပလီပလာတွေပဲပြောချင်တယ်ခတာအဲ့ဒီတီတီတတာပလီပလာပြောဖို့လူတော့မရှိဘူးစိုးဆုံးကတော့အလုပ်တွေလုံးဝမလုပ်ချင်တော့ဘူးပတ်စံမဲလိုချင်တယ်ကျမတို့ခံစားနေရတဲ့ကိစ္စလေးပေါ့နော်ကျမလုံးဝလုပ်တယ်မလုပ်ချင်တော့အပေါ်ကပြောတဲ့ဟာတွေပဲလုပ်ချင်တယ်အဲ့ဒါပုံမှန်မဲလိုက်ရင်ကျမလည်းနားမလည်နိုင်တော့ကို